ငါတို့ဘယ်လိုပြောမှမသိဘူး။ဒါလေးစမ်းတော့ကြည့်လေ။စေစားပုံမူနူးညက်တော့တဘာဝကော်ဖီစစ်စီရဲ့ညတာပြည့်ပြည့်တဲ့ရတာတဲ့။ဘယ်လိုလဲ။ဟုတ်တယ်နော်။ Nescafe Blend and Brew တဲ့လေမယောတာကြီးရွှေပေးနေကြပြည့်သမားအားလုံးပဲမင်္ဂလာပါရှင်ရိုက်ကွင်းပေါ်မှာအစီအစဉ်ရနေပြောကြိုးစားလိုက်ပါတယ်အခုပမာဆိုရင်တော့ဒီတောချပွေးလို့ခေါ်ရဲပေါ့နော်ဒီဇကားရိုက်ကူနဲ့ရိုက်ကွင်းတစ်ခုပေါ်ရောက်ရှိနေရပါဒီဇကားထဲမှာဆိုလို့ရှိရင်တော့သရုပ်ဆောင်နေနေပေါ့နော်မြင့်မြတ်ဆိုမြတ်သူစားတင်ဆောင်ဝန်ကျော်စားရဲ့အမှုပညာရှင်ပေါင်းများစွာကဒီပါဝင်ပြီးတော့သရုပ်ဆောင်ထားပါရှင်ဒီတော့ဒီဇကားလေးကိုဘယ်လိုမျိုးတွေရိုက်ကူပုံဖော်နေလဲဆိုတာကိုပမာနဲ့တူတူကြည့်လိုက်ရအောင်နော်ပေးဘူးငါလေကောမင်းကလေမသိဘူးလေကွာတော့မင်းတို့ဓမြဘူနဲ့ပတ်သက်ပြောရရည်တို့ဘာလို့လဲဒီလိုကွာအဲ့ဓမြဘူရဲ့နာမည်နှစ်တရာဘူးဆိုတော့ဘယ်မင်းကကြောက်ရဘူးဟုတ်အေးကွာလမတီကြောက်စာကောင်းတော့မိုးတော့ဘူးဘာလို့ပြောကြောက်ချက်လို့တော်ရုံကိုကြောက်စာကောင်းမှာအဲ့ဒါဖြစ်နေတယ်ကွာဒီကောင်တော့တဲမှာနေတာဟုတ်အဲ့တော့သမီးကြီးကလည်းအရှိဘူးဒါသေးတယ်ဆိုရင်အရှိကြီးတယ်ဒီတော့ဘုတ်စိတ်မူဒီနှခမ်းမူဒီဆိုတော့သူပြပြီးအရှိန်ပြနေမှာပြတော့ဒီကောင်လေးသွားတိုက်မှာမဟုတ်ဘူးကွာအဘုတ်ကလည်းသူတို့နိုင်မှာနော်ဩအဲ့ဒါအရေးကြီးသေးပါဘူးကွာဒီကောလူတွေကိုတယောက်ပြီးတယောက်နေတိုင်းတတ်တာအဲစကားကတော့ဒါတော့ချက်ပွေးပေါ့ဒါ යි ဒါကိုကျော်သားကြီးနောက်ပြီးတော့ဟိုကျွန်တော်ပါတယ်မိမိကတင်စားနောက်ပြီးတော့ဟိုတခြားသားပညာရှင်လည်းများကြီးပါပါတယ်အဲစကားကတော့အဓိကတော့ကားနံပါတ်နဲ့အတိုင်းပေါ့နော်တော်ကြပွေးတော်မှာအစင်မပြေတာလေးတွေအဲ့လိုလွယ်ချော်တာလေးတွေနော်အဲ့လိုဥက္ကရာနဲ့ပတ်သက်တဲ့လိုဟာတာလေးတွေဟုတ်ပါပါတယ်မင်းတို့ပြောတဲ့ကောငါချင်းစီကောတင်မလို့ဖြစ်နေတယ်ဟိုငါတို့ကကြိုပြီးဂုံယူရှင်တော့ပါဟောအဲ့လိုမဖြစ်ဘူးလေကွာမင်းကလည်းဟဲ့ဒါမှမဟုတ်တော့မကွဆောင်နေမှာပြလို့တောင်းယူလိုက်ရတယ်အေးငါဖင်ရလိုက်တာအခုမှတွေးပြီးတော့လန့်နေတာငါမတွေးနေလည်းဘသူကတွေးမှာတော့ဟမ်ရွာတဲ့ကာလာစက်လေးကြီးလိုက်အောင်ကြက်မပြေတဲ့လူနဲ့အချောက်တွေနဲ့ဒါတွေပဲရှိတဲ့ဥစ္စာငါမျက်စိချင်းမှနေတရော်လုံးဒုက္ခရောက်မှဖြစ်တော့လေငါလည်းကြည့်မနေနိုင်ဘူးညာနင်းကလည်းဟောဟိုကတော့သူသွားပါပဲလို့ပြောတာမင်းကဖင်ဟိုးရတာပါ။ဩငါဖင်ရပြီးပြောလိုက်တာပါလို့ဝန်ခံပြီးပြီလေကွာ။မင်းကလည်းပြီးတော့အဲ့ဥက္ကရနဲ့ရိုင်းမှုငါမယုံလို့ငါသွားမှာ။ဟဲ့နေပါဦး။ဒီရောအုတ်ချုပ်နေလူကြီးကိုမင်းကဘာဖြစ်လို့မယုံวะ။မသိပါဘူးကွာ။ဒီမှာလူတွေကလေလုံပိုင်ဝင်များများရလေအဲ့လူကမယုံကြည်ရလေပဲ။နေပါဘူး။ကဲပါအဲ့ဒီကိစ္စကိုတနေ့ကျရင်သိလာလိမ့်မယ်နော်။ငါအခုပြောလို့ရှိရင်လည်းနေခဏနေပြန်လို့ရှိရင်မေ့သွားမှာ။ပြောလဲဘာမှထူးမှာမဟုတ်ဘူး။အဲ့တော့ပြောမနေတော့ဘူး။เอ๊ะบาบาคาแรคเตอร์ก็တော့ตะดาดีการ์ไอ้มาตริยันเมียดาเมียดาซะไอ้โหลမျိုးตะคุกๆอภิอ่ะซี้แหวคายโหลซี้ต้าแหวเลยဆိုလို့ရှင်น่ะมาซี้แหวเนี่ยแล้มาคลุบตาเมียว่ะบากูบาลุบาตั้วลงเลยซะเมียตัวไอ้โหลคาแรคเตอร์ป่ะไอ้တော့หว่าไอ้โหลမျိုးเมี้ยแม็กก็ดูแลจ๋าป่ะเนาะยีซาสกาไอ้โหลမျိုးคณะๆပြောด่ารู้ป่ะไอ้โหลမျိုးป่ะเนาะကားလေးရအပြော်ဟာတလီပါပဲဒီမှာပါတဲ့ character ကကြတော့သမီးကဟိုဟာတင်စားရဲ့အမတဝမ်းကွယ်အဲလင်းလိုချင်တဲ့အပြိုကြီးပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုစွာကျဲမနေရပါဒါဖို့အန်အရှင်မကူပြောရင်လည်းနေရခန်းနေမိသွားမှာနော်အဲ့တော့ပြောလဲဘာမှမပြောနေတော့ဘူးပြပါဟာမြေသွားမယ်လို့ဆုံးဖြတ်ပြီးသွားရည်ဆိုလို့ဆိုဆက်ဆက်ရအောင်ဒီဆိုင်တော့ကျေလို့များဟာတက်တည်သွားလို့ဒီဒီရွာကောင်ကြီးပြောမှမရှိပါဘူးဟင်ဘွားရကောင်ကအကုန်လုံးဖျော်ပြရည်တွေနေရာမတက်ဘူးလို့ရှိပါစိတ်ချပါဟာဒီလိုများလေး
你得多个哎，苏老师，你都快去买多点棉衫来么？我哎呀哩，我妈一急急变嘞，牛变。来呀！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 爸妈咪咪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 咪အခုပမတ်တိဆက်ပေးခဲ့တဲ့တောချပွေးဆိုတဲ့ဇာကားဆိုရင်တော့ပြိတ္တတွေအတွက်ပေါ့နော်ပျော်ရွှင်ရီမောမှုတွေကိုအပြည့်အဝခံစားရမယ့်ဇာကားတကားပဲဖြစ်ပါရှင်နောက်တစ်ပတ်နောက်တစ်ပတ်တွေမှာဆိုလို့ရှိရင်လည်းဘယ်လိုမျိုးပေါ့နော်စိတ်ဝင်စားစရာကောင်းတဲ့ရိုက်ကွင်းပုံရိပ်တွေကိုတိဆက်ပေးသွားအောင်လဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးပါလို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်ရိုက်ကွင်းပုံမှာအစီအစဉ်ကနေပြောနှုတ်ဆက်လိုက်ပါရှင်ကြည့်ရှုအားပေးခဲ့တဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါရှင်ငါတို့ဘယ်လိုပြောမှမသိဘူးဒါလေးစမ်းတော့ကြည့်လေစေစားပုံမှုနူးညံ့တော့တဘာဝကော်ဖီစစ်စစ်ရဲ့ညတာပြည့်ပြည့်တဲ့ရတာတဲ့ဘယ်လိုလဲဟုတ်တယ်နော် Nescafe Blend and Brew တဲ့